လူတစ်ယောက်ရဲ့ဘဝမှာအရေးကြီးဆုံးကကျန်းမာရေးကောင်းမှုပေါ့ပါပဲ။ပြည်ပြည့်စုံတဲ့ကျန်းမာမှုမှာအသေးကျန်းမာရေးကောင်းခြင်းကအဓိကပေါ်ဝင်ပါတယ်။အသေးဟာအစားအသောက်တွေမှာပါတဲ့အစိတ်တောက်တွေကိုအဓိကခြေဖြတ်ပေးပါတယ်။အစီများတဲ့အစားအစာ၊စိုးစိမ်၊ရက်ပီယာနဲ့မှုရအသေးရောဟာအမျိုးမျိုးဖြစ်စေနိုင်ပါတယ်။အသေးစွမ်းဆောင်ရည်ကိုမြင့်မားစေပြီးအသေးရောဟာအမျိုးမျိုးပုံပုံကာဝင်နိုင်မှု Live of အသေးအားစီကိုနေ့စဉ်ပုံမှန်တောက်သုံးသင့်ပါတယ်။အသေးတို့မစိုးရိမ်ပါနဲ့ Live of အသေးအားစီ Zee Firm Caring for Wellbeing